အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Technical YouTube Channel နေအားလုံးပြန်လည်ပြီးကြိုဆိုလိုက်ပါရနော်ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုပါကျွန်တော်လောက်မြောက်ပြန်လဲဆိုတော့ကျွန်တော်ဒီဘေးအပုံဒီမှာပြထားသလိုပဲကျွန်တော်တို့ 2D အတွက်00အပူပေါ့နော်ကျွန်တော်အရင်ဘက်ကတောက်ကြနေမနက်ခင်းဘက်မှာထွက်ခဲ့တဲ့00အပူထွက်ပြီးရင်မိတ်ဆွေတို့ဘာကိုဆက်ထိုးအောင်မလဲပြီးတော့ဘာလေးတွေမွေးတင်နေဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာအစားဆုံးရှင်းပြပြပါမှာဒါကြောင့်ကျွန်တော်ရဲ့ Channel လေးကိုမိတ်ဆွေတို့ကြည့်နေဆိုရင်ဗီဒီယိုလေးတစ်ချက်ကြည့်နေဆိုရင်ကျွန်တော်ကျေးဇူးပြုပေးဒီပါVPN လေးခံကြည့်ပြပါတော့ VPN ဘာ VPN လဲဆိုတော့ကျွန်တော်ဒီမှာတာပိုပေါ့နော်ဒီမှာတာပို VPN လေးရှိတယ်အဲကောင်လေး VPN လေးခံပြီးကျွန်တော်ရဲ့ဒီ channel ရဲ့ video လေးကိုကြည့်ရှုပြပါဗျာနော်ဒါမိတ်ဆွေတို့တစ်စီကနေကျွန်တော်ဟိုအာကျွန်တော်ဟာပေါ့နော်မိတ်ဆွေတို့စီကနေပဲကျွန်တော်ကူညီတောင်းတာပါပြီးလို့ရှိရင်မိတ်ဆွေတို့ကျွန်တော်ပေါက်တန်းနဲ့ကျွန်တော်မိတ်ဆွေတို့စီမှာကျွန်တော်ဟိုအလူတန်းပါညာလေးတောင်းတာမရှိဘူးပေါ့နော်ကျွန်တော်အဲ့လိုလေးပဲတစ်ခုပဲတောင်းဆိုချင်တာပါအဲ့တော့ကျွန်တော် channel လေး video လေးကိုအာကျွန်တော်ဒီမှာတာပိုလေးဖြစ်ဖြစ်တချို့ VPN လေးလည်းခံလို့ရပါတယ်เนาะကျွန်တော်ဒီတက်လေးလုံးတော့မခံရဘူးတခြား VPN လေးခံကြည့်ရှုပြလို့ရပါတယ်ပြီးတော့အရင်ဘက်ကကျွန်တော်ပြောခဲ့တဲ့မှာမိတ်ဆွေတို့ကိုနောက်ဆုံး video လေးပေါ့เนาะကျွန်တော်ဗာ video လေးဆိုတော့ဗာ video လေးဆိုတော့ကျွန်တော်မနေ့ဟိုတည်းကပြောခဲ့တယ်ဩဒီ video လေးမှာဗာဒီ video လေးမှာကျွန်တော်ပြောပြပေးတာက00အပူထွက်ပြီလို့ရှိရင်ဒီ formula မှာကျ00အပူထွက်ပြရတယ်မိတ်ဆွေတို့က0 power 5ကိုပဲပတ်လိုက်ဆိုပြီးတော့ကျွန်တော်ပြောခဲ့တယ်အဲ့ video လေးမှာနောက်ဆုံးမှာเนาะအဲ့လိုပြောခဲ့တဲ့အချိန်မှာမိတ်ဆွေတို့တစ်ချက်ကြည့်လိုက်ပြအဲ့ဒီနေ့နော်မနေ့ခင်းပိုင်းမှာ00အပူထွက်ပြီဆိုတာ00အပူထွက်ပြရင်ကျွန်တော် 0 power ဖြစ်တဲ့5ကိုပတ်လိုက်ဆိုညနေခင်းပိုင်းမှာကျွန်တော်တို့9နှစ်ဆိုပြီးထွက်ပါလေဗျာ။ Okay အဲ့ဒီ formula တော့တကယ်မှန်တော့ပါလေနော်။အဲ့ဒီ formula တကယ်ကြိုက်ပါလေ။အဲ့ဒီတိုင်းလေးပဲကျွန်တော်ဒီ set တိုင်းမှန်ဖို့အတွက်ကျွန်တော်ဒီ video မှာဆက်လုပ်ရှင်းပြပါမှာ။ဒါကြောင့်ကျွန်တော် channel လေးကို select ပြီးကြည့်ရှုပြအောင်ဗျာ။ Okay video လေးပဲအားလုံးပြန်လည်ပြီးကြိုဆိုလိုက်ပါဗျာနော်။ကျွန်တော်မိတ်ဆွေတို့ကကျွန်တော် video ဒီနေ့ခါမရှင်းဘူးပါညာအဲ့လိုပြောကြလို့ကျွန်တော်အခု loss ဒီတိုင်းလေးပြရင်ပဲကျွန်တော် note လေးကနေပြီးတော့ရေးပြီးတော့ပြရင်မယ်နော်။ဒါတော့အတူချုပ်ပဲရေးလို့ရမယ်နော်။အတူချုပ်ပဲရေးလို့ရမယ်။ဒါတော့ video လေးကိုအစားဆုံးတစ်ချက်ကြည့်ရှုပြီးကျွန်တော် 00 အပူထွက်ပြီးသွားလို့ရှိရင်ဗုဒ္ဓဟူးမကြော်ပါနော်ကျွန်တော်ရေးလိုက်မယ်။ဗုဒ္ဓဟူးမကျော်မိတ်ဆွေတို့ကဗုဒ္ဓဟူးမကျော်မိတ်ဆွေတို့ကဗုဒ္ဓဟူးမကျော်အခွေလေးခွေပြရမယ်ဗျာအဲ့ဒီအခွေလေးကဘာအခွေလေးလဲဆိုရင်၃ညာ၁၂၃၄အဲ့ဒါ၃ညာ၁နဲ့၃၄ဆိုတဲ့အခွေလေးကိုမိတ်ဆွေတို့ကဟူးမကျော်ခွေထိုးရမယ်ဗျာနော်ဒါကတော့ပထမနီးလန်းဖြစ်တဲ့ကျွန်တော်ဟူးမကျော် 01234လေးကိုမိတ်ဆွေတို့ကခွေထိုးပေးရမယ်ဒါကတော့ကျွန်တော်တို့formula number 1ရပါတော့အဲ့တန်လေးပဲဟိုတုန်းကကျော်ခွေထိုးပေးရမယ်နောက်တစ်ခုကကျတော့ကျွန်တော် break ကကျတော့ဟူးမကျော်ပြသူကျွန်တော်ဟူးမကျော်လို့ပဲရေးလိုက်ဟူးမကျော် break ကကျတော့ဘာ break လဲဆိုရင်4 9 break အဲ့ဒီက4 9 break ကိုမိတ်ဆွေတို့ကဟူးမကျော်အနေနဲ့မိတ်ဆွေတို့ကထိုးပေးရမယ်အဲ့ဒီ4 9 break ထဲမှာကျွန်တော်ကကြိုက်တဲ့ကဏ္ဍလေးရှိတယ် main ထိုးပေါ့နော် main ထိုးလို့ကျွန်တော်ရေးလိုက်ပဲ main ထိုးဟူးမကျော်ဟူးမကျော် main ထိုးမှာကျွန်တော်တို့ break break ထဲကဘာ break ဘာကဏ္ဍကိုကြိုက်လဲဆိုရင်63ညာပြီးလို့ရှိရင်နှလုံးပဲဗျာကျွန်တော်ကြိုက်တာကတော့54အဲ့ဒီကနှလုံးကိုကြိုက်တယ်အဲ့ဒါက4 break 4 break ကိုမှကျွန်တော်တို့ကဟူးမကျော်အနေနဲ့4 9 break ကလာနေတယ်အဲ့ဒီတော့မှကျွန်တော် 9 break main ထိုးကကျွန်တော်4 sorry 63ညာ59အဲ54အဲ့ဒီက code break ကိုကျွန်တော်ကကြိုက်ပါတယ်အဲ့ဒီက code break နှလုံးကိုကြိုက်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ဟူးမကျော်တွေက4 code break ကိုဟူးမကျော်မလာဘူးမဟုတ်လားဟူးမကျော်မလာနိုင်တယ်အဲ့ဒါ main ထိုးက63ညာပြီးတော့54အဲ့ဒီကကနက်လာနိုင်ပါတယ်အဲ့ဆိုနံပါတ်နောက်တစ်ခုကကြတော့တပတ်စာပေါ်တော့ကျွန်တော်ဒီ3ညာ3ညာအပူပူလာပြီးရင်ပူလာပြီးရင်ဟူးတပတ်စာပေါ်တော့တပတ်စာ break လို့ကျွန်တော်ခေါင်းစဉ်ထုတ်လိုက်မယ်တပတ်စာ break တပတ်စာ break ကကြတော့ကျွန်တော်53ညာ break အဲ့ဒီက53ညာ break ကကြတော့ကျွန်တော်တို့တပတ်စာအတော်တင်မှာကျွန်တော်တို့ဟိုဒီ53ညာ break ဆင်းမယ်ပေါ့နော်53ညာ break ဆင်းမယ်အဲ့ဒီ53ညာ break ထဲမှာကျွန်တော်ကကဏ္ဍလေးရွေးထားရဲဆိုမှာ5 break 5 break အကြိုက်က5 break အကြိုက်ကဏ္ဍဖြစ်တဲ့တစ်လုံးပဲရှိတယ်ကျွန်တော်က3 2 3 2ပေါ့နော်3 2 53ညာ break ထဲမှာ3 2ကြိုက်တယ်ပြီးလို့ရှိရင်53ညာ break ထဲမှာအကြိုက်နောက်တစ်လုံးကကြတော့စေကနန်းဖြစ်တဲ့53ညအဲ့က53ညလဲကျွန်တော်တို့လာနိုင်ပါတယ်အဲ့ဆိုကျွန်တော်တို့ဒီမှာရှေ့၃ချက်ထဲမှာကျွန်တော်ဗိုလ်တုံးမကျော်က01234ကိုခွေထုတ်ပြရမယ်ဟူးမကျော်ပြီးလို့ရှိရင်၄ကိုဖရိတ်ထဲမှာဆို main ထိုးကကျွန်တော်63ညရဲ့54ရဲ့ကျွန်တော်အကြိုက်နှစ်သက်ပေါ့နော်ပြီးလို့ရှိရင်00ပို့လာပြီးတပတ်စာ break ကတော့53ညဘရိတ်ဆင်းကိုဆင်းမယ်အဲ့တော့5ဖရိတ်ထဲမှာကျွန်တော်ကြိုက်တဲ့3 2ရဲ့53ညရဲ့ကြိုက်တယ်အဲ့ဒါကကျတော့ break ထဲကနေပြီးကျွန်တော်ကြိုက်တဲ့ကနန်းလေးပါပြီးလို့ရှိရင်3ညဘရိတ်3ညဘရိတ်ထဲမှာဆိုရင်တော့ကျွန်တော်ကြိုက်တဲ့ကနန်းက13ညစေကနဖြစ်တဲ့13ညကိုကျွန်တော်ကြိုက်ပါတယ်အဲဒီက13ညလေးကိုအ
sorry sorry တက်တုံညာတက်တုံညာ10ခန်းအဲ0 break တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်အကြိုက်ခန်းထဲမှာနောက်တစ်လုံးရှိသေးတယ်ဗျ10ခန်းဖြစ်တဲ့တက်တုံညာတက်တုံညာပြီးလို့ရှိရင်9တုံညာပြီးလို့ရှိရင်ကိုတုံညာအဲ့က3လုံးနဲ့10ခန်းန်းလေးမှာလဲကျွန်တော်ဒီအပတ်စဉ်ဒီပတ်ထဲမှာတော့ဆင်းအောင်ဆင်းပြရအောင်ဗျာနော်အဲ့ဒီအကြိုက်ထဲမှာ10ခန်းန်းနေမှာဆိုရင်30 50ကိုတုံညာအဲ့က3လုံးကျွန်တော်ကြိုက်တယ်ပြီးတော့ကျွန်တော်တို့နောက်တစ်ခွက်ကျတော့ကျွန်တော်တို့ break ထဲမှာ0 break ထဲမှာဆိုရင်တော့0 break ထဲမှာတော့အပူကတော့ကျွန်တော်ပြန်ဆင်းကောင်းဆင်းနိုင်လောက်လောက်မထင်တာပဲဗျာနော်အရင်ဘက်ကဥမာ0ပူဆင်းလာပြီဆိုရင်ဒါတော့အရန်အနေနဲ့0ပူလာပြီးရင်အရန်အနေနဲ့မဟုတ်တော့အရန်ကကျွန်တော်တို့00လေးကိုပြန်ပြီးတော့မွေးမယ်ပြန်မွေးထားပြီးတော့ဒါအရန်အနေနဲ့ပြောတာနော်မလောက်လို့ပြောလို့မရပါဘူးကျွန်တော်တို့အရင်ပြက်ကလေးတွေမှာပြန်ကြည့်လို့ရှိရင်00အပူလာပြီးတိုင်းမှာပြန်လာတဲ့အပူတွေဆိုရင်တော့ကျွန်တော် 00 အပူပြန်လာနိုင်တယ်နော်အဲ့ဒါကြီးကကျွန်တော်တို့ဒါတော့ဟိုအရန်အနေနဲ့ပြောပြပေးတာပါကဲဒီဗီဒီယိုလေးကတော့ကျွန်တော်ပြောပြပေးတဲ့ဟာကတစ်ဆင့်နှစ်ဆင့်သုံးဆင့်40 50ပေါ့နော်ဒီ50နဲ့မှအောင်ဆုံးရအရင်မှာအဲ့ဒီအရင်လေးပဲကျွန်တော် 00 ပူလာပြီးရင်တပတ်တွေမှာဒီအရင်လေးပဲပြန်ပြီးတော့မစ်စတာအသုံးပြုပေးပါပြီးရှင်နောက်ဗီဒီယိုလေးမှာကြာကျွန်တော် 0 အပူလာတိုင်းမှာအပူမလာခင်မှာကျွန်တော်ထိုးပြမယ့်ခန်းလေးကျွန်တော်တခြားလေးပြပေးမယ်ဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီတိုင်းလေးပဲနဲ့ဆုံးသတ်ပေးမယ်နော်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုကြည့်ပေးတဲ့ကျေးဇူးတင်ပါတယ်ကျွန်တော် channel လေးကို subscribe တောင်းချက်နေပြီပေါ့နော်မစ်စတာအများကြီးပေါ့ကြပါစေ